ကျေးဇူးတော်ရှင်အေဂမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိတ်တာဓမ္မယုံကြီးဘော်တွင်28ရက်7လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတရားမှကြောက်သူနှင့်မကြောက်သူပြုံးသည်မဲ့သည်တရားတော်အဲ့တော့ဘုန်းကြီးတို့ဒကာဓမ္မတွေကတပည့်တော်များဖြင့်ဘုရားအကြိုက်ဆုံးပြောရမှာဖြင့်တရားမှခန္ဓာကိုယ်ကြီးရထားလို့သိမယ်ဆိုတော့ဖြင့်မချွတ်တန်းသိပါတယ်သောတော်လည်းမကြောက်ခဲနဲ့သိကြပါလေလို့ဆိုရဲရေးဟာလူတိုင်းတောင့်တဲ့ရေးလို့မှတ်ရမှာပဲမှန်ပါဗျာအဲဒီကဲလူတိုင်းတောင့်တဲ့ရေးကိုဒကာဓမ္မတို့ဘုန်းကြီးတွေပြုံးတယ်မဲ့တယ်နှစ်ပါးကိုရှင်းပြပါမယ်မှန်ပါဗျာပြုံးတယ်မဲ့တယ်နှစ်ပါးကိုရှင်းပြီးပြလို့ရှိရင်ဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေဩပြုံးတယ်ရလို့ရှိရင်ဖြင့်အမှန်ဗုဒ္ဓံလည်းလုပ်ပါပဲမဲ့သေးရလို့ရှင်းဖြင့်ကမ္မနမိတ်တွေကထင်းလို့သိုးရတဲ့ဖြစ်ကြီးကိုကိုယ်ကိုယ်တိုင်မြင်ပြီးနေရလို့အလွန်ကြောက်စရာကောင်းတဲ့သေခြင်းမျိုးပါလားဆိုတော့ပေါ်လာပါလိမ့်မယ်မှန်ပါဗျာဒါကြောင့်ဘုန်းကြီးတို့ဓမ္မတွေခန္ဓာကြီးရထားတာကတော့သေရသွားနေတယ်ဆိုတော့သိကြပါရဲ့မှန်ပါဗျာတို့တော်လည်းပြုံးသေးမဲ့သေးတို့တွင်ဘယ်အကျိုက်သရုံးလို့မေးလို့ရှင်တပွဲလုံးပဲပြုံးသေးကြိုက်ပါတယ်ဗျာလူတိုင်းပဲဖြေကြပါဘုရားဘာကြိုက်ကြလဲသုံးနေကြပါဘုရားပြုံးတယ်ကြိုက်ကြတယ်ဆိုတော့ဆရာတော့သင်ရှားပါမှန်ပါဘုရားအဲ့တော့ဘုဒ္ဓဂါရဘုံနာကမေးတယ်တဲ့ဇာနုသောဏိဘုံနာကလည်းမေးရှင်ဘုရားလောကကြီးသေးရမှာမကြောက်တဲ့ပုဂ္ဂိုလ်တော့ရှိမထင်ပါဘူးဆိုတော့ဘုရားသခင်ကိုရမေကြီးကဟာဘုံနာတရားမှာကြောက်တဲ့ပုဂ္ဂိုလ်လည်းရှိတယ်ကွာမကြောက်တဲ့ပုဂ္ဂိုလ်လည်းရှိတယ်လို့ဘုရားကနှမျိုးနှစ်စားထားပြီးဒီကလာဖြေကြတာဧကံရှိတကယ်ရှိဖြစ်ပြီးဒီကလာနေသောကြောင့်ဘုရားတို့ဒီကဓမ္မတွေဆရာကောင်းလားပြလို့ရှိရင်ဖြင့်ပြုံးတယ်ဘဝနဲ့ပဲသုတေသိကြလို့ရှိရင်ဖြင့်လမ်းဆုံးမှာဖြင့်အကောင်းဆုံးပဲလို့ဒကာသစ်တို့ဒကာကျော်တို့ဥလာဘူးတို့သုံးမြတ်ချက်ချရမှာမှန်ပါဗျာဒါကြောင့်ဒီလမ်းနဲ့ဒီစကံမလွယ်ရန်သွားရမှာပြင်냐ဆိုလေအကောင်းသွားဆိုးသွားဆိုတာနှာခါနာရှိပြီးဒီကလာနေတော့ကြောက်ပြုံးပေဖြစ်ပဲတပည့်ရဲ့တို့တပွဲလုံးပဲကြိုက်ပါတော့တယ်ဆိုတာကိုဖြင့်တရားဓမ္မတို့လူတိုင်းဤနှစ်သက်တဲ့အလုံးဆန္ဒရှိတဲ့အလုံးပြင်းပြတဲ့အလုံးအကြိုက်ဆုံးအလုံးဆိုတာဥလာကိုညင်းဖို့လူသေးဘူးလို့ပါပါဘုရားအဲ့ဒါကြောင့်ဒီနည်းကိုပဲရှင်းပြီးဒီကလာပြပါမယ်လို့ဆိုလို့ရှိရင်ဖြင့်ဝိပဿနာမလုပ်သေးတဲ့ပုဂ္ဂိုလ်များအတွက်မှာဖြင့်များသောအားဖြင့်မဲ့တွေပဲများကြတယ်နော်မှန်ပါဘူးဗျာဝိပဿနာလုပ်လို့ပြီးတဲ့ပုဂ္ဂိုလ်များကြတော့ပြုံးတွေပဲဖြစ်ပါတယ်မှန်ပါဘူးဗျာဝိပဿနာမလုပ်သေးတဲ့ပုဂ္ဂိုလ်များမှာမဲ့တွေပါဗျာဝိပဿနာလုပ်ထားပြီးတဲ့ပုဂ္ဂိုလ်များပြုံးတွေပါဗျာเออถ้าจังอ๋อโตเสียบุญนี้ดิโตปยุ่งนี่ผิดกูเกเตนนี่แล้วษาดิวิปัสสนาไตต้วมุสร้าตมิญญะเสนาเนี่ยไตต้วเด้อโหลดิโลไม่อยู่เว้ยเนี่ยปยุ่งนี่ผิดไจ่ชาล้นโหลบาล่ะครับธรรมะเนี่ยวิปัสสนาจูซาลุกจักบาสร้าเบ้ผิดกูขะมญาโหลเสียบุญนี้อโลชื่อเด้อสร้าปอยอบ่เอยครับครับครับบาอโลชื่อบาပြုံးတယ်ကိုလို့ရှိတယ်ဆိုတာဓမ္မတွေရှင်းရှင်းလင်းမှတ်ထားတော့ပြုံးတယ်ဆိုတာမြေဝကယခုသေးတာကိုယ်ခန္ဓာကြီးယခုသေးတာမြင်တယ်လို့ရှင်နောက်သေးတာကြောက်သေးရဲ့ဘုရားထုံးစားမယ်ဆိုပြီးကလာဒီခန္ဓာကြီးဆွံ့ရလို့ရှင်းပြအသေးကောင်းဆွံ့ရတာဖြစ်လေတော့ကြောက်မသေးရကိုတို့ဒီကားလို့ဆိုလို့ရှိရင်ရောက်ရမှာပဲဆိုတော့ဝိပဿနာရှုထားတဲ့ပုဂ္ဂိုလ်များကတော့အသေးမြင်ပြီးသားဖြစ်နေသောကြောင့်အသေးနဲ့ခွဲရမှာမသေးနဲ့တွဲရမှာဆိုတာကရှင်းလင်းပြီးသားဖြစ်အသေးနဲ့ခွဲပြီးမသေးတာနဲ့တွဲရမှာဆိုတော့သူ့အတွက်မှာသေကံဤပြုံးလိမ့်မလားမပြုံးလိမ့်ဘူးလားဆိုတာတရားတော်လုံးကပဲစဉ်းစားကန်ထုတ်လိုက်လို့ရှိရင်ဖြင့်ပြုံးပြီပဲဒီပုဂ္ဂိုလ်ရောက်တဲ့နေဗျာဆိုတာဒကာဓမ္မတွေသုံးပြချက်ချမှန်ပါဗျာ
မသေးခင်ကအသေးသေးခဏခဏသေးတဲ့ဥပဒနာညာနဲ့ခဏခဏခန္ဓာသေးနေတာသိနေတော့သေရတ္တရှင်ကအတူတူနေရတာကိုရှင်းနေတော့ဥပဒနာလန်းဆုံးဉာဏ်ဉာဏ်ထေးအောင်လန်းဆုံးပုဂ္ဂိုလ်များကြတာခါကျအသေးနဲ့ခွဲရမှာကိုမပြုံးမိဘူးလားပြုံးပါဘုရားအသေးနဲ့ခွဲရရင်လေပြုံးမှာပဲဆိုတာအလုံးတော်ဝင်ယူကြဝိပဿနာလို့လုံးမထားတဲ့ပုဂ္ဂိုလ်များကြလာတဲ့အခါကျတော့အသေးကလည်းငါကကိုယ်ခန္ဓာကြီးခဏခဏသေးနေတဲ့ဖြစ်ပျက်မှုကြီးကိုလည်းမမြင်ဘူးတော့တခါကျွေးခုမှပဲအသစ်ဒီခန္ဓာကြီးစွန့်ရတော့မယ်မခွဲခြင်းနဲ့ခန္ဓာကြီးနဲ့ခွဲရတော့မယ်မခွဲခြင်းနဲ့သားရဲသမီးတွေနဲ့ခွဲရတော့မယ်မခွဲခြင်းနဲ့ပြည့်စည်တွေနဲ့ခွဲရတော့မယ်ဆိုတော့ခန္ဓာခင်တွေကတစ်မျိုးပြည့်စည်ခင်တွေကတစ်မျိုးသားရသမီးတွေအတွက်ခင်တဲ့ကဓမျိုးဖြစ်နေတဲ့ဝိပဿနာမလုပ်ဘူးတဲ့ပုဂ္ဂိုလ်များကြတော့အခွဲကြီးခွဲရတော့မှာပဲမြည်သူမှမတတ်နိုင်ကြတော့ဘူးလားပြုတ်ပြန်ကိုယ်ယုံနေပါဘောချုပ်ပြီးသူမဲ့ပြီးသေးတယ်ဘုရားဓမ္မကဝိပဿနာမရှိတဲ့ပုဂ္ဂိုလ်ကဘယ်လိုသေးပါလဲဝိပဿနာရှိပြီးသားပုဂ္ဂိုလ်ကတော့ပြုံးပြီးတဲ့ကာလငါကအသေးရင်းမြင်ရတော့အသေးနဲ့ခွဲရမှာဖြစ်နေတော့အသေးကြီးနဲ့မနေခြင်းမသေးရတာမြင်ပြီးကြတာနေတဲ့ပုဂ္ဂိုလ်များကတော့ဓဂရမတို့ဝတ်ကျွဖာနောပြုံးမယ်အဲ့ဒါကြောင့်ဝိပဿနာအလုတ်သေးသာလျင်ဘုန်းကြီးဓဂရမတွေကိုပြုံးတယ်ဖြစ်နေကျေးဇူးပြုနိုင်ပါတယ်ဒါကြောင့်ဒီကသစ်တို့ကိုတိုက်တွန်းရဓဂကျော်ရဝူလာဘုရို့တိုက်တွန်းရတယ်ခင်များတို့တွေ့ရမယ်လမ်းကနော်အလုံးလက်မဲ့နဲ့သေသွားရင်ဖြင့်မဲ့သေးကြီးနဲ့သွားလို့ရှင်မဲ့တယ်ဆိုတာဒေါသပေါ့ဗျာဒေါသနဲ့သေတော့အင်းငရဲသွားရလိမ့်မယ်လောဘနဲ့သေတော့ပြိတ္တာသွားရလိမ့်မယ်မောဟနဲ့သေတော့တိရစ္ဆာန်မုံသွားရလိမ့်မယ်လို့များသောအားဖြင့်ဒီတိုင်းရှိနေတယ်ဒါကြောင့်ဓဂရမတို့ဝိပဿနာရှုခိုင်းတာဓဂရမတွေဘယ်ကျိုးငါလဲဆိုတော့ဆိုသိကြတော့မှာဩတို့ဆရာဘုန်းကြီးတို့ပြုံးပေဖြစ်နေသေးသေးကျင်တာကိုသေးလိတောင်စောင့်ရှောက်ပါကလားဆိုတာတကယ်ကျွဲတော့ဘောလားဘောလားကြဘူးလားအေးဒါတွေသိရတော့မှာဩကျေးဇူးတော်ဆုံးကုန်းတော်နန္ဒဆရာဘုရားလည်းပေါ်လားဘုရားတခင်ကိုယ်တော်ကြီးဟောတဲ့တရားတွေလည်းပေါ်လားဆရာသမားကြီးအာစရိယကုဏ္ဏအနန္တဆိုတာတွေလည်းအလုံးစုံကုန်ပေါ်လာကြီးပေါ်လာတော့မှာအဲဒီကနေ့ပြုံးရလေးလေးဂုံတော်တွေပေါ်လေးလေးဆိုရသည်တခါတက်မလာဘူးအေးဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေဒီတရားမလန်းကိုမလွဲတော့သွားရပဲဖြင်ညာတော်လဲပြုံးတယ်မဲ့တယ်နှစ်ခုရှိသေးတယ်ကိုဆိုတကားဘုန်းငါပြောခဲ့တဲ့ဇန်သူကောင်းလေးတို့မဲတဲ့အမဲတွေထောက်ကြည့်တော့မှာဩဝိပဿနာမလုပ်ရင်မဲသေးပါလားဝိပဿနာလုပ်ရင်အဲ့တော့ဒီလမ်းကလည်းမလွတ်တန်းသွားရမှာဖြစ်နေတော့ဒကာရမတို့ပြုံးရတာအကောင်းဆုံးပါပဲမှန်ပါပါဘုရားဘုလားဘုပါအကောင်းဆုံးပြုံးရတာအကောင်းဆုံးပဲဆိုတာလဲစောစောစီစီကပြုံးတော့တဲ့အလုပ်လုပ်ထားမှပြုံးပေကဖြစ်မှာမှန်ပါပါဒါကြောင့်ဥပဒနာသည်ပဲချိန်မှဒကာရမတွေနှောင့်နှေးပြီးဒီကလာမနေဘဲနဲ့ဒီလောက်ဟာအမြဲလောက်ရမယ်အလုံးပကြောင့်လုံးလို့မဲတဲ့ခါကျတော့ပြုံးပေကိုကိုယ်လိုရှိလို့လုံးနေရတယ်ကိုအကျိုးပါလားဆိုတော့ပေါ်မလားပေါ်ပါပါဘုရားကောင်းပြီဒါဖြင့်ဓမ္မတို့ပြုံးနေတဲ့သိခြင်းလို့ရှိရင်ဘာလို့ရမှာလဲလောက်ရနော်ဝိပဿနာလောက်ရနေမှာဓမ္မတို့ဝိပဿနာဆိုတာဝိသေသနာပတ္တိတိဝိပဿနာဆိုတဲ့အတိုင်းခန္ဓာကိုယ်ထဲမှာမိမိတို့ရဲ့ယုံနံဓမ္မတွေခဏခဏပြောင်းလဲသေဘွဲဝင်နေတာမြင်ကြည့်ရတယ်မှန်ပါပါဗျာပြောင်းလဲသေဘွဲဝင်နေတာမြင်ကြည့်လိုက်တဲ့ခါကျတော့မှဒကာဓမ္မတွေဘုန်းကြီးကလည်းကရုဏာပူပုံနဲ့ဘယ်လိုကြည့်မှမြင်မှာပါလိမ့်မလဲဆိုတော့မေးလုံးထုတ်ခြင်းနဲ့ပုဂ္ဂိုလ်တွေလည်းဒီချင်းတဘုံကြီးပါကြမှာပဲမှန်ပါပါဗျာပါတဲ့ခါကျလို့ရှိရင်ဖြင်းတဲ့ရှင်းဥစွာဘယ်မှအာယုံမသွားပါနဲ့အသက်ကလေးမှန်မှန်ရှူတာပေါ့ဗျာမှန်ပါပါအသက်ကလေးအဲလေးလေးပြင်းမဲ့ထွက်လာတယ်လည်းသိလိုက်လေးလေးပြောင်းဝင်တယ်လည်းသိလိုက်ဒီကဲ့သို့သိရကံမှာဘုနည်းရကရသလိုဒီနည်းရကနာသလိုလိုဟိုအားလေးစားခြင်းသလိုလို
ဥရိကျင်ငယ်ပဲသွားကျင်တယ်လို့လို့ဒါလေးတွေကထူးထူးဆန်းဆန်းပေါ်မလားမှန်ပါပါဘုရားအင်းရွှေဆိုင်ရင်ကြားတဲ့ကဒါလေးကထူးပေါ်လာလို့ရှင်ဒါလေးကိုညံလဲလိုက်ရင်ဝိပဿနာပါပဲမှန်ပါဘုရားဒါလေးညံလဲလိုက်ရင်ဝိပဿနာပါဘုရားဩဝိပဿနာဆိုတာနားရဲဆိုနားတဲ့နေရာမှာကြည့်လိုက်ကြည့်လိုက်ပြီနဲ့ပြန်လဲနားရဲခန္ဓာကမရှိဘူးမှန်ပါဘုရားနာရခန္ဓာမရှိတော့နာရခန္ဓာမရှိတာအိဋ္ဌာဩဒါအိဋ္ဌာမှန်သိတာအမက်ကဖြစ်သွားမှန်ပါပါအင်းရရတယ်ဆိုရရတဲ့နေရာသက်လိုက်လိုက်ပြီတော့မှန်ပါပါရရတဲ့နေရာညာလေးနဲ့လှည့်လိုက်တဲ့ခါကျတော့ရတာလေးကလည်းမရှိတော့မှန်ပါပါမရှိတာအိဋ္ဌာသိတာအမက်ကနဲ့သွားပါမှန်ပါပါသဘောကျမှန်ပါပါအင်းဒီထက်ကပဲကုရီသွားခြင်းနဲ့စိတ်ကလေးပေါ်လာတယ်နင်ဒီစိတ်ကလေးကိုပဲတခါကျတော့တခါတက်တော့လိုက်ရတယ်နာရီပင်နဲ့ပင်နဲ့သိတဲ့လိုက်တဲ့စိတ်လာရင်ခေါင်းကသွားကျင်တဲ့စိတ်ကလေးရှိပါ့။မရှိပါဘူး။အဲဒါမရှိတော့ဘာခေါ်ကြမလဲ။မရှိပါဘူး။အဲသိတာဒီ။အဲမဂ္ဂဝိပဿနာသွားဖြစ်။မဂ္ဂဘာဖြစ်တော့ပါလဲ။မဂ္ဂဝိပဿနာသွားဖြစ်တော့တယ်ဆိုတာသဘောကျ။မရှိပါဘူး။ဟောဒါပြန်ဝိပဿနာဆိုတာတခြားကအောင်းမဲ့နေတဲ့ဒုက္ခနာတွေကတမျိုးမျိုးပေါ်လာတာညာလိုက်ရင်ပါပဲလားလို့မှတ်လိုက်တယ်ခန္ဓာရဲ့ကတမျိုးမျိုးပေါ်လာတာဟုတ်ညာလိုက်ရလို့ရှင်းဖြင့်ဘုန်းကြီးတို့ဓမ္မတွေမှာဆိုင်ရင်လည်းဥပဒနာသွားရင်လည်းဥပဒနာဆိုင်ရင်လည်းဥပဒနာဆိုတော့ဥပဒနာညာတွေကအမျိုးမျိုးများလာတဲ့အခါကျတော့ခန္ဓာကြီးကတခါလဲဘုံနေရာကလည်းအသေးပြဒီနေရာကလည်းအသေးပြအင်းခန္ဓာကြီးကဘာလေးကြီးပြမယ်ခင်ဗျအသေးကြီးပြရင်တော့ငโกသေးလေးဖြင့်ရှားဘယ်လိုများထင်ရှားလဲနဂိုသေးတွေထင်ရှားလာရတာလေရတဲ့ဝင်တဲ့ခန္ဓာသေးတာဟဲ့ကုရိကျင်ငယ်သွားခြင်းနဲ့စိတ်ကလေးကုရိပင်ကျင်ငယ်သွားခြင်းနဲ့စိတ်ကလေးပြည့်စုံမှုပါကုရိကျင်ငယ်သွားတဲ့ပုဂ္ဂိုလ်တယောက်သေပွဲပဲမဆုံးနိုင်ဘူးလားအဲ့ဒါလေးသိနေတော့ဩခဏခဏသေးတာမြင်ရတော့သေးတာဆိုတာတခြားလားမှတ်တယ်ဒုက္ခတစ္ဆာဘာလဲတ ত্ত্ব ဘာကိုညှာပြမဖက်အမြဲနှိမ့်ဆက်နေတဲ့ကိညာပုဂ္ဂိုလ်နှိမ့်ဆက်နေတဲ့ဒုက္ခတစ္ဆာတွေကခန္ဓာကိုယ်ထဲဟိုကပေါ်လိုက်ဒီကပေါ်လိုက်မလာဘူးလားမလာပါဘူးအဲ့ဒီကတော့လာတဲ့ခါကျလို့ရှင်ဒုက္ခကပိရဏထောဆိုတဲ့အတိုင်းဩအငိမ့်နေလို့အသက်ကလေးမမှရှုခြင်းသာတောင်းမှအနိစ္စတွေကတကူလုံးမှယံပြီးဒီကလာနေရာတိုင်းကအနိစ္စတွေပြနေတော့အသေးကောင်းကြီးရထားတာပါလားဘယ်လိုပေါ်လာပါလဲအသေးကောင်ကြီးရတာကပေါ်လာတဲ့ခါကျတော့ဒါလေးကြီးပဲဆရာသမားကဟောတော့နေတိုင်းလူလူတရားဓမ္မတွေကသက်ကလေးမှန်မှန်ရှိရင်ရှိလိုက်ရှိလိုက်ရင်မတတ်နဲ့ကြားကနေသေးကောင်လေးကပေါ်လိုက်အဲ့ဒီတော့သေးကောင်လေးကပေါ်တော့ဩဒီသေးကောင်လေးဒီကလို့ဆိုလို့ရှိရင်တခြားမှရှိသလားအောင်းမယ်တယ်ဒီကန္နာကြီးအစားဆုံးနေသေးလို့လားမသေးတာပါလားရှင်းဘိုင်းကတော့သေးရဲ့ဘယ်အစားလုံးလေးနဲ့သက်ရှင်ရှင်နေရရှင်းဘိုင်းကတော့သေးရဲ့ဘာနဲ့သက်ရှင်နေဒီအစားလုံးလေးသေးသောပြန်တော့ကဘာနဲ့သက်ရှင်ရပြန်နောက်အစားလုံးလေးနဲ့သက်ရှင်နေရတယ်ဆိုတာဒကာသစ်တို့ဥလာဘုတို့ဒကာကျွဲတို့သိထားတော့ဩငါတို့ဆူတောင်းလူဘဝမရသဘူးရထူတာလူဘဝအကောင်းလားမှတ်တယ်ခဏခဏအနှိမ့်ဆက်ခံပြီးသေးနေရတဲ့ဒုက္ခသစ္စာကြီးရထားတာပါလားလို့ဉာဏ်နေရင်ကြက်လာပါလိမ့်မယ်။မှန်ပါပါဘုရား။ဉာဏ်နေရင်ကြက်လာတဲ့အခါကျတော့ဒီဒုက္ခသစ္စာကြီးနဲ့ဘယ်တော့မှခွဲရပါမလဲ။ဒီဒုက္ခသစ္စာကြီးနဲ့ဘယ်တော့အိုးစားကွဲပါမလဲ။ဆိုတော့ဉာဏ်ကြီးကထက်မလာဘူး။မှန်ပါပါဘုရား။အဲထက်လာတဲ့အခါကျတော့ဒုက္ခသစ္စာလည်းသိဉာဏ်ကလည်းအိုးစားခွဲခြင်းနဲ့ဉာဏ်ကလည်းပေါ်လာ။ဘောလာဒီနဲ့ပြင်တဲ့ခန္ဓာကိုယ်တစ်ခုလုံးမှာဒုက္ခစက်ကြီးကအကုန်ရပ်ပြီးပျောက်ထွက်သွားဒုက္ခစက်ကြီးရပ်ပြီးပျောက်ထွက်သွားတဲ့အခါကျတော့မသေးခင်ကပဲနောက်စားထိုးတဲ့စိတ်ကသိတကယ်သမှုရိမသေးခင်ကပဲစားထိုးတဲ့စိတ်ကသိဩငါပြအသေးကောင်းနဲ့ဦးစားကွဲပေါ့ဟဲ့မသေးတဲ့နေရာလဲဒီခန္ဓာမရှိတဲ့နေရာမသေးတာပါလားဆိုတဲ့နိဗ္ဗာန်အောင်ရတဲ့ဉာဏ်ချက်ချင်းဝင်လာနိဗ္ဗာန်အောင်ရတဲ့ဉာဏ်နိဗ္ဗာန်အောင်ရတဲ့ဉာဏ်ချက်ချင်းဝင်လာပြီသေရလေးကပြောက်တော့ဩမသေးတဲ့နေရာလည်းရှိသားဘူးခန္ဓာမရှိတဲ့နေရာမသေးတာပဲခန္ဓာမရှိတဲ့နေရာသေတာပါဗျာအဲ့ဒီလိုသိပြီးဒီကလား
ဖြစ်ဖြစ်ဒီဆုံးအောင်လိုက်ပြီးဒုက္ခသစ္စာတွေဘာလားနှိမ့်ဆက်နေတာဘာလားဆိုတာတွေဆုံးအောင်လိုက်လိုက်တဲ့အခါကျတော့ဖြင့်မသေးရကိုကိုယ်တိုင်တွေ့ပါလေမှန်ပါဗျာ။ဒါကြပါတွေ့ပါလေမသေးရကိုကိုယ်တိုင်တွေ့တဲ့အခါကျတော့ဖြင့်အင်းဒီပုဂ္ဂိုလ်ကဖြင့်မညာဘုံညာရသွားပြီဆိုတာကိုကိုယ်တိုင်ဆုံးခဲ့တဲ့ချလိုက်တယ်မှန်ပါဗျာ။ချလိုက်တဲ့အခါကျတော့ကဲသက်တမ်းကလည်းရှင်းလို့ခန္ဓာလမ်းဆုံးကလည်းရောက်ရတော့မှအရှင်းနေရောက်အရှင်းနေပေါ်ပေါက်လာတဲ့အခါကျတော့ရှင်းမြင်ခန္ဓာကြီးအဲ့ရညောင်ဆောင်ရောင်းဆက်ပြီးခြေဝါးတွေလွတ်လွတ်ရတယ်ရှင်းရောက်လာတဲ့အခါကျတော့ဒီဒီကရမတွေကခန္ဓာပြန်ကြည့်လိုက်တာခန္ဓာပြန်ကြည့်လိုက်တော့ဝေဒနာတွေနဲ့ဆိုတော့ပိုးပိုးထင်ရှားမလာဘူးဘုံနေရာကအသေးပြလိုက်ဒီနေရာကအသေးပြလိုက်အင်းပြခြင်းနဲ့ပြကွာတော့မင်းနဲ့ဒီဒီကမဲမဲရှုနေမယ်ဆိုပြီးရှုပြီးတဲ့ကာလကိုယ့်ကိုယ်ကိုဆင်ခြင်ပြီးတဲ့ကာလဆင်ခြင်ရမတတ်နဲ့ပဲငကူကခုလိုကြမ်းမှချမ်းသာခြင်းကာရှုထားတော့သေကနေတဲ့ဒီခန္ဓာကြီးကပျောက်ဖြစ်သွားပျောက်သွားတဲ့အခါကျတော့မှဩသေတယ်ကြီးမရှိဘူးဆိုပြီးဖြတ်ကနေနောက်သုတိစိတ်ကြီးကြတဲ့အခါကျတော့အင်းသေတယ်ပျောက်ပြီးမသေးရကိုညာငတ်ရောက်မသေးရညာငါရောက်ပြီးဒီကရသွားတော့အင်းဒကာရမတွေမသေးခင်ကပဲပြုံးနေမသေးခင်ကပဲအသေးသေးဆုံးသွားတယ်ပြုံးဘူးအဲပြုံးပြီးဒီကရသေနေတဲ့ခန္ဓာမခင်ပြည့်ရှင်းမခင်သာသမိမခင်မဲနဲ့ဖြစ်ပြမြင်တဲ့ပုဂ္ဂိုလ်သာပြုံးပြီဖြစ်နိုင်ပါတယ်ဖြစ်ပြမြင်တဲ့ပုဂ္ဂိုလ်သာဖြင့်ပြုံးပြီဖြစ်ပါဗျာအာဘာမှအလေးထားလည်းမရှိအကျင့်ဝါသနာကလည်းမပါအိမ်မတော်နေပြီတော်နဲ့ချိန်ကုန်နေတဲ့ပုဂ္ဂိုလ်ရိသိကလည်းငါပြင်းစင်ကနဲ့သာဝတ်လင်ဝတ်တွေပြုပြီးကြတာအလကားနဲ့ချိန်ကျုံနေတဲ့ပုဂ္ဂိုလ်တွေကြတော့ဖြာဆိုဝေဒနာတွေကရောက်တော့မသေးရလံသွားရတော့မသေးရလံသွားရတော့မယ်ဆိုတဲ့အခါကြတော့အင်းဒီလင်စိတ်မချဒီသာသမိစိတ်မချဒီပစ္စည်းစိတ်မချဒီကံကားချင်းနဲ့ခွဲရမှဆိုရင်ဆိုတော့မဲ့လာမလာဘူးလားမလာပါဘူးအဲဒီကဲမဲ့လာတဲ့အခါကျတော့မဲ့တာဘာကြောင့်တော့အလိုမကျလို့ပဲအလိုမကျတာဘာပါလဲငုံတေကိုကောက်လိုက်တော့ဒေါသပဲအင်းဒီဒေါသသောနဲ့ပဲသူဒီနမိတ်တွေကလည်းထင်းလာတယ်ငရဲနမိတ်တွေကထင်းလာတာငရဲမိတွေကတော့ဟုံးတောက်လာတယ်သူကိုယ်ရင်းမြင်ရငရဲဦးကြီးတွေကဘောဘောဆူလာတယ်သူကိုယ်ရင်းမြင်ရတော့ဒဂရမတို့ဘ ᱹ ဒုတားတို့ဘ ᱹ ဒုစီတို့ရသေးတယ်မရပါဘူးဖြားဆိုသုရိစိတ်ကြပြီအဲ့ဒီတည်းဟိုအဲ့ဒီမီလီယံနဲ့သွားပြီးငရဲတော်ဒီဥပပရိသေဖြစ်နေသွားတည်ကြသွားပြီးတည်ရလိုက်တဲ့အခါကျတော့မှာတဲ့ဒဂရမတို့တေလုံးကမဲ့သေးလို့ဟိုကြတဲ့အခါအော်ခံရတဲ့အိဗေမရောက်ဘူးမရောက်ပါဘူးဒါကြောင့်ဝိပဿနာမှတစ်ပါးဒဂရမတို့အာကိုရအစ်စ်မင်းညာကျေးဇူးပြုတဲ့တရားစစ်ကဧကံသူသာရင်ရှိပြီးဒီကလာနေတဲ့အတွက်ငါတို့အသေးကောင်းမှုတကယ်တမ်းကြိုက်လို့ပြုံးတွေကိုခင်မက်ပါမှုသာဘုကသောသောစီစီကအသေးမြောင်လုပ်ထားပါဘုရားဘုကသောစီစီကဘာလုပ်ထားမလဲအသေးဆိုတော့ရားလေးပြောက်သွားရင်ဝေဒနာခန္ဓာသေးတာပဲနာရနာရလေးပြည့်စည်သွားရင်ဝေဒနာခန္ဓာသေးတာဆိုတော့ခန္ဓာကိုယ်ဝေဒနာခန္ဓာကိုအင်းတကဲဆောရတဲ့စိတ်ကပေါ်လာတာလေးရှိမရှိကြည့်လိုက်တော့ရှိသေးရဲ့မရှိတော့ဝိညာဉ်နဲ့ခန္ဓာသေးတယ်နော်အဲ့ဒီကဲတော့ခန္ဓာကိုယ်ထဲမှာဝိပဿနာရှုဆိုတာဘာလုံးလို့မေးလို့ရှိရင်ရှေ့အသေးကိုနောက်အနေကကြည့်တယ်လို့မှတ်လိုက်ရှင်ရှေ့အသေးကိုနောက်အနေဆိုတာကအစားထိုးတဲ့နောက်စိတ်ကကြည့်တယ်သဘောပါကြီးအဲ့ဒီကဲတော့ဒကာဓမ္မတွေမှာနှလုံးသွင်းမှများပြီဆိုလို့ရှိရင်ဖြင့်ရှားတော့ခန္ဓာကိုယ်တစ်ခုလုံးကနေပြီးဖြတ်နဲ့ငါသေးနေတယ်ငါသေးနေတယ်ငါသေးနေတယ်ဆိုတော့သူကခေါ်ပြုံးတယ်မပြောဘူးလားပြောပါဘူးအဲ့ဒါလေးကိုဒကာဓမ္မတွေသတိပေးလိုက်တယ်ကိုယ်တိုင်မြင်အောင်ကြည်စမ်းပါဘယ်လိုသတိပေးပါလဲကိုယ်တိုင်မြင်အောင်ကြည်စမ်းပါအဲကိုယ်တိုင်မြင်အောင်ကြည်လိုက်စမ်းပါဆိုတာဘာကိုကြည့်ရမှာတော့မမေးနဲ့တော့ကိုယ်သေးကိုကိုယ်လည်းမြင်အောင်ကြည့်လိုက်စမ်းပါဘုရားဒကာကျော်ပါကြည့်ရကိုယ်သေးကိုကိုယ်လည်းမြင်အောင်ကြည့်လိုက်တဲ့ခါကျတော့ဒကာတော်မတွေခဏခဏလည်းသတိပေးပါတော့သံဒိဋ္ဌိကောဟေဘုရားပါတယ်သံဒိဋ္ဌိပါဘုရား
သံဓိဋ္ဌိကိုသမ္မံပတိတဘောသံဓိဋ္ဌိကိုကိုယ်တိုင်းမြင်ရမှာသမ္မံပတိတဘောကိုယ်တိုင်းရှိရမှာဆိုတဲ့အတိုင်းဘုရားကမင်းတို့ကအာမထုတ်ရင်မမြင်ရဘူးကွမင်းတို့ကအာထုတ်လိုက်လို့ရှိဖြင့်ကိုယ်တိုင်းမြင်ပါလိမ့်မယ်လို့ဆိုတော့ပြောဘူးလားအဲ့ဒါကြောင့်ဒီသံဓိဋ္ဌိကိုယ်ကိုလည်းတခါကျွယ်တော့ရှိမှာပဲမြင်မှာပဲသဘောကြဒါဖြင့်ဒကာရမတို့ဟောတာကခန္ဓာ၅ပါးလို့ရှင်းပြင်းကပန့်လိုက်တာဟုတ်ဗျာဒီကခန္ဓာ၅ပါးမှပြိတ္တကလာထားတာဒီကနေပြီးဆရာဘုန်းကြီးကသင်ထားတာကခမည်းတော်သံဓိဋ္ဌိကောဆိုတာကိုယ်ရင်မြောင်ကြည့်သံဓိဋ္ဌိကောဆိုတာကိုယ်ရင်မြောင်ကြည့်ပါဆိုတော့ဟောဒီမဂ်ကေ၅ပါးခမည်းတော်ကြည့်ရင်ခမည်းတော်ဝင်တဲ့မဂ်ကေ၅ပါးရောက်ခမည်းတော်ကြည့်ရင်မဂ်ကေ၅ပါးနဲ့ကြည့်မှာမသိပြန်လေကြည့်လို့မတကားသိရမှမရဘူးဒီထဲမှာမှာသမာဓိဋ္ဌိသမာသင်္ကပ္ပသမာဝါမသမာသတိသမာသမာဓိဆိုတဲ့မဂ်ငါးပါးကရောက်ပါကိုယ်တိုင်ကြည့်တဲ့ပုဂ္ဂိုလ်မှာမဂ်နဲ့ကြည့်တာသာဖတ်ပြီတော့ဩတော့ဖြင့်မဂ်ဟာဒကာဓမ္မတို့ရောက်လို့ဆုတောင်းရတာလားအကြည့်ကောင်းဖို့အရေးကြီးတာလားဩတော့ဖြင့်မဂ်ဆိုတာဒကာဓမ္မတို့ကိုယ်သေးတာကိုယ်ဟုတ်တယ်ကခန္ဓာ၅ပါးတည်းကထိုင်ရင်မတန်နဲ့ရှူရင်ရှိုင်းရင်လည်းရလာတယ်ရလာတဲ့ဝေဒနာလေးကိုကြည့်လိုက်ကြည့်လိုက်တဲ့အခါကျတော့မဂ်ငါးပါးနဲ့ကြည့်တော့မမြင်လားမမြင်ပါဘူးမမြင်တော့ဝေဒနာခန္ဓာသည်သိသွားတယ်ဆုံးသွားတယ်ကုန်သွားတယ်ဆိုတဲ့အိဗယ်မရတာရတဲ့အခါကျတော့ရှင်ဒီခန္ဓာကြီးလဲမပေါ့ဘူးလားခန္ဓာကြီးပြောင်းလဲသွားတယ်ပြောင်းလဲသွားတဲ့အခါကျတော့ပြောင်းလဲတာအိစာမင်းပြောင်းလဲတာသိတာမဂ်ဝိပဿနာဒီတိုင်းမနေဘူးအဲ့ဒီကဲလို့သိတဲ့အခါကျတော့ဒါသံသိစီကောကိုယ်တိုင်မြင်ပြီတကားသိရဟောဒီမဂ်ငါးပါးကဟောဒီကိုယ်ခန္ဓာကြီးပြောင်းလဲနေတာကိုဘယ်နဲ့တုံးဒီတော့သံသိစီကောသဘောကျကိုယ်တိုင်နဲ့သံသိစီကောသဘောကျအဲ့ဒါအိမ်ကြလာတဲ့အခါကျတော့ဆရာဘုန်းကြီးမှားတဲ့အတိုင်းထိုင်ပြီးမမလေးရှူမမလေးဆိုင်ဘုနေရရာသရုပ်ဒီနေရနာသရုပ်ဘုနေရကအောက်ငရုဘုနေရကပဲထူးထူးခြားခြားလေးစိတ်ကလေးပေါ်လာသလိုမမျောလင်းမင်းနဲ့အင်းတွေးစိတ်ကလေးပေါ်လာသလိုပေါ်လာတာ၄ခုသံသေးဒီကောနဲ့ကိုယ်တိုင်လိုက်ကိုယ်တိုင်လိုက်တဲ့ခါကျတော့ဖြင်းတဲ့ဒီဥစ္စာခန္ဓာကြီးကပဲဖြစ်မှုပြတ်မှုမှာတော့ဘာမှမပြောင်းကျောပေါ်ပါလေပြစ်ပါလေပေါ်ပါလေပြစ်ပါလေပေါ်ပါလေပြစ်ပါလေလို့ခန္ဓာကပြောပဲကျောမွေးလဲမွေးပါလေသေလဲသေပါလေမွေးလဲမွေးပါလေသေလဲသေပါလေလို့ဘုရားပြောတယ်ခန္ဓာကပြောတာကိုနော်တန်တိဋ္ဌိကောဆိုတဲ့ခန္ဓာကပြောတာကိုတဲ့ဉာဏ်ကကြည့်ပေးပါခန္ဓာကပြောတာကိုဉာဏ်ကကြည့်ပေးစမ်းပါဒကာရမတို့ပိဋ္ဌာန်လည်းမကုန်ပါဘူးမွေးလည်းမကုန်ကြီးလည်းမကုန်ပါဘူးခန္ဓာကပြောတာကိုဉာဏ်ကကြည့်ပြပါဉာဏ်ကကြည့်ပြတော့ကိုယ်တိုင်မမြင်ရဘူးလားဒါသေးသူများသေးကိုမြင်တာလားကိုယ်သေးကိုမြင်တာဩဒါဖြင့်တို့စုတောင်းလို့ရထားတဲ့ခန္ဓာကိုယ်ကြီးဟာဘယ်လိုသဘောရှိပါလိမ့်မလဲလို့ကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်တွေးလိုက်တဲ့အခါကျတော့မှဩတို့စုတောင်းပြည့်ထားတဲ့ခန္ဓာကိုယ်ကြီးကအနိစ္စရဲ့ခန္ဓာကိုယ်ကြီးရထားတာကိုမှန်ပါဗျာပေါ်လာဘူးလားမှန်ပါဗျာဘယ်လိုပေါ်လာပါလဲနိစ္စခန္ဓာကိုယ်ကြီးရထားတယ်လို့မသိဘူးသိရပါဘူးဒါပြန်အနိစ္စကခန္ဓာကိုယ်သဘောကျအင်းသိတာကမဲအနိစ္စကသိတာကမဲအဲသိတာကဥပါဒနာမဲ့ဖြစ်နေတော့ခန္ဓာကိုယ်နဲ့အသိမဲ့နဲ့တွဲပြလိုက်ပြောပြလိုက်တော့ဒါသူများပြောလို့မြင်လာလားတဲ့ကိုညာနဲ့ကိုမြင်လာတာမြင်တာဖြင့်တန်ဓေရှိကောကြိုက်ပြီဘယ်လိုကြိုက်ပါလဲတန်ဓေရှိကောကိုယ်ရင်မြင်ပြီဗျာသဘောကျအင်းဒါရင်ဘုန်းကြီးတို့ဒကာရမတွေကိုယ်သေးသူများပြောလို့သိရတယ်ငင်သေးတော့မှပဲပြောတာကရှင်းလုံးပြောတယ်သူသိတာမဟုတ်ပါဘူးသဘောကျဒါရင်ကိုယ်ကကိုမြင်အောင်ပဲလို့ကြည့်ကြမလဲလို့ဆိုတော့မှဝေဒနာလေးတွေဖြစ်ပုံပြက်ပုံခန္ဓာရဲ့ကြည့်လိုက်စိတ်ကလေးတွေဖြစ်ပုံပြက်ပုံရုပ်ကလေးတွေကြောင်းလဲပုံအဲ့ဒါဘာတွေဘာလဲကြာသိ
ကိုယ်သေးကိုမြင်ကြတယ်သူများပြောလားသံသေးတိခေါ်လားသံသေးတိခေါ်တယ်ကိုယ်တိုင်းမြင်တာဒါဖြင့်တရားဓမ္မတို့ဒါကြီးကကိုယ်သေးကိုမြင်နေတဲ့ခိုက်တံမှာငါခန္ဓာပဲဆိုတဲ့ဒိဋ္ဌိလာသေးရဲ့ငါခန္ဓာမို့ငါဆွဲဆွဲလာလာခင်ရမယ်ဆိုတဲ့ဥပါဒံကိုငါခန္ဓာမို့ငါဒီကားလို့ရှင်ပြုရယူရပါပဲဆိုတဲ့ကံဒီကိုဩဒါဖြင့်ဒကာရမတို့သံဣတိကောဆိုတဲ့ကိုယ်တိုင်မြင်လိုက်တာနဲ့အာကလိကောဆိုတဲ့တဏှာဥပါဒံကံဒီချုပ်ဒိဋ္ဌိဒိဋ္ဌုပါရံဒိဋ္ဌိအုပ်ချုပ်တဲ့ကံတွေချုပ်သွားပြီ။ဒါကြောင့်အပေသွားမဲ့တရားတွေချုပ်သွား။အဲဒီကဟောဒီတရားတွေကသံသေးတိကောဖြစ်တာနဲ့ဟောဒီအပေသွားမဲ့တရားတွေမလာဘဲနဲ့ချုပ်သွားတာကအာကာလိကော။သဘောကျ။အဲမိမိအသေးကောမိမိမြင်တဲ့ဉာဏ်လေးကသံသေးတိကော။သူ့လာလိုက်တဲ့တွေ့တဏှာဥပါဒံကံတွေချုပ်သွားတာကဘာဆိုကြမလဲ။ဩဒါဖြင့်တို့ဟာသံသေးတိကောအလုံးမှာမလုံလို့ရှင်အာကာလီကောဆိုတဲ့အပေသွားရောက်နေမချုပ်ဘူးသံသေးတိကောလည်းကိုယ်ရင်လောက်လိုက်ပါရောအာကာလီကောဆိုတဲ့တဏှာဥပါဒံကံဒီဘယ်နဲ့နေဩတစ်ချက်ခုတ်တာနဲ့နှစ်ချက်ပြရပါလားဆိုတာပေါ်လာမပေါ်လာရဘူးအဲ့ဒါကြောင့်ဓမ္မတော့အပေလေးပါးကိုလွတ်ရပါလို့ဆိုလို့မလွတ်နိုင်ပါဘူးသံသေးတိကောလို့ရင်အာကာလိကောဆိုတဲ့အခါပိုင်းအပယ်လေးပါလွတ်တဲ့အပယ်လေးပါယောက်ျောင်းနေကုန်ချုပ်ပါမှန်ပါဗျာ။သဘောကျ။အပယ်လေးပါယောက်ျောင်းနေကုန်ချုပ်ပါမှန်ပါဗျာ။ဘယ်နဲ့ကြောင့်ဒကာသေးချုပ်ရပါလိမ့်မလဲဒကာကျွဲချုပ်ရပါလိမ့်မလဲလို့မေးလို့ရှိရင်ဘယ်နဲ့ဖြေကြပါ့မလဲ။ဟောတယ်ဖို့တံပါလား။မှန်ပါဗျာ။ဒကာဓမ္မတို့တယ်ဖို့တံပါလား။မှန်ပါဗျာ။သံသေးတိကောတစ်လုံးနဲ့လှုပ်လိုက်တယ်နဲ့အာကာလိကောဆိုရကြီးကဒကာရဲအခါမလဲအကျိုးပေးချလိုက်တယ်ဆိုတာပေါ်လာပါဘုရားတခါကျေသိဖို့တံပါဘန္တိတိကောဒီဝိပဿနာလုံးအာကာလိကောဆိုတာဝိပဿနာဤအကျိုးပေးလိုက်တယ်ဘန္တိတိကောဆိုတာအာကာလိကောဆိုတာလုံးလို့အကျိုးပေးလိုက်တယ်တခါသက်သာအခါဆန်းသေးလားလို့မေးလိုက်အခုရှုပ်အခုအကျိုးပေးတာပဲသဘောကျလားအခုရှိတော့အခုအကျိုးပေးတာပဲဆိုတာသိကြပါလားအဲ့တော့ဖြည်းဖြည်းမှလုပ်မယ်ဝိပဿနာတို့တော့ပြင်ဆရာဘုန်းကြီးကတော့တိုက်တွန်းတာပဲတို့တော့ဖြည်းဖြည်းမှပဲအခုဒီစာရေးသဘေနေဆိုင်ရေးကလည်းမလုံးလောက်သေးတော့ကျွတ်ကျွတ်လွတ်လွတ်မလုံးနိုင်သေးဘူးပေါ့လေတနေ့တော့လုံးမှာပဲဆိုရင်အခုအကျိုးပေးတာကို तू မလို့ခြင်းလို့ဘယ်နဲ့ဒါဖြင့်ထဲရောက်တဲ့လူများကိုကိုယ်တိုင်စာကြည့်ပါလက်ငင်းရောက်မြင်သလားအကျွေးရောက်မြင်သလားဆိုရင်တခါကျွေးပဲနဲ့ဖြစ်ပါလက်ငင်းရောက်ပါဘူးလက်ငင်းရောက်တော့လက်ငင်းအကျိုးခံစားရတယ်ဆိုတာကသိပြီလားသိပါပါလက်ငင်းရောက်ပါလို့ရှင်မယ်130ချော့ပါမယ်ဆိုတာကြောင့်လူတိုင်းချော့ရဲအကျွေးဆိုလို့ရှင်130နဲ့တော့မပေးဘူးပေးရပါပေးပါဒီနေ့ကအဲ့ဒီကိုစဉ်းစားပါလားတခါဓမ္မသံသေးတိကောကိုယ်တိုင်လှုပ်လိုက်လို့ရှင်အကာလီကောလက်ငင်းကျုပ်ပေးတာကိုယူလိုက်ပါလားဘာဖြစ်လို့လက်ပြန်တွေတပတ်တွေဖနွဲတွေခမရတို့ဆင်းရဲလဲပြီးကြလားအကျိုးအလိုရှိနေသလားလို့မေးဖို့ကြုံလားမကြုံလားဘုရားအဲ့ဒါလူမိုင်းလို့မှတ်လိုက်ပါဖြေးဖြေးမှလှုပ်မယ်ဆိုတဲ့လူကဘာပါလဲဖြေးဖြေးမှလှုပ်မယ်ဆိုတာဘယ်နဲ့ကြောင့်လူမိုက်လို့ဆိုရပါလိမ့်မလဲလို့ဒဂရမတွေကမေးလို့ရှိရင်လေအခုအကျိုးပေးတာကိုလက်ငင်းမလို့ခြင်းတော့မိုက်ကြကဓမျိုးမှန်ပါဘူးခန္ဓာကိုယ်ကြီးကနှက်ဖြင့်သဘက်ဖနွဲဟိုလာဒီလာဆိုတဲ့ဥစ္စာနေရလို့မယ်ဆိုတဲ့သတ္တရဒိဋ္ဌိခံရတဲ့ဒိဋ္ဌိကတားပြိုက်တာမှန်ပါဘူးဘုရားကတားပါလားဒဂရမတို့ခင်ဗျားတို့ကလွန်ကုန်ပြီလက်ငင်းမယူတဲ့အတွက်ဒိဋ္ဌိဒီလိုညှောက်တော့ဝင်စုပြန်ပြီလည်းငင်းမอยู่တဲ့အတွက်ဒိဋ္ဌိမြောက်ဆိုးတဲ့ခါကျတော့တရားဓမ္မတို့ဘယ်နည်းနဲ့မှအပင်လေးပါမလွတ်တော့ဘူး။ဒါကြောင့်ဘုန်းကြီးတရားဓမ္မတွေလည်းငင်းနဲ့အကျွေးပဲအကောင်းပါလေ။ဒါပါစကောင်းတယ်နဲ့မဖြစ်ဘူး။ခန္ဓာကိုယ်ထဲမှာပေါ်လာတာတွေကိုသံဒိဋ္ဌိကောဆိုတာကိုယ်တိုင်မြင်အောင်လုပ်လေမှာအကာလီကောလည်းငင်းရမှာ။နမောရရမြင်သေးရဲ့မြင်ပါဘူး။ဒါကြောင့်ဥပဒနာလုပ်ဒီကားလို့ဆိုရင်ဖြင့်ရကျိုးတို့ဥလာဘူးတို့ပရိစ္ဆာသမုပ္ပါဆိုတဲ့
အနာဂါအကြောင်းဖြစ်တဲ့ဒိဋ္ဌိဒိဋ္ဌိပါဒံဒိဋ္ဌိအုပ်ချုပ်တဲ့ကံတွေဒီအကုန်မချုပ်ဘူးဒါကတည်းချုပ်ခြင်းလို့ချုပ်တာလားသံဒိဋ္ဌိကောကြောင့်ချုပ်တာလားမဟုတ်ပါဘူးပါဒါဖြင့်တပည့်ရဘုရားလည်းငင်းကျူပေးတာလိုက်နာပါတော့မခန္ဓာကိုယ်ကြီးကလည်းအစ္ဆေဝသူဝေဝနဲ့ယနေ့လည်းပြန်လာမသိဘူးဆိုပြီးဒီကလာဒကာဓမ္မတွေအချိန်ကိုအလွယ်ကုန်စားမလုပ်လိုက်ပါနဲ့ဆိုတာဒီတရားဘုရားတိုက်တွန်းပါမှန်ပါဗျာမတိုက်တွန်းနိုင်ဘူးဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေကိုယ်အသေးကိုမြင်တာဝိပဿနာမှန်ပါဗျာပါဆိုကြမယ်ရှင်းမင်းတော့ကိုယ်အသေးကိုမောင်းတာရောဝိပဿနာကိုယ်အသေးကိုမောင်းတာဝိပဿနာကိုယ်အသေးကိုမြင်တာဝိပဿနာကိုယ်အသေးကိုမောင်းတာဝိပဿနာဟောတနည်းသတင်းလေးကတော့ဟောခဲ့သေးတကားကျွေးဝိပဿနာကိုယ်အသေးကိုမြင်တာဝိပဿနာကိုယ်အသေးကိုမောင်းတာဝိပဿနာပဲဆိုတာသဘောကျအဲကိုယ်အသေးကိုမမြင်တာဝိညာသင်္ခါရကိုယ်သေးကိုမမြင်တာကဝိညာဉ်ပစ္စယသင်္ခါရကောင်းမလေးဝိညာဉ်ပစ္စယသင်္ခါရကြီးရလဲဒကာသစ်တဲ့ဒကာကျွဲလို့တသံတရားလုံးကဝိညာဉ်ပစ္စယသင်္ခါရမသိမှုကြောင့်ပြုကျင်တာပြုတဲ့အလုပ်တွေပေါ်လာတဲ့ဥစ္စာကြောက်စရာကြီးပေါ်လာတာပဲလို့ထင်လွဲပါအဲ့ဒါကြောင့်ကိုယ်သေးကိုမြင်တာဘာခေါ်ကြမလဲကိုယ်အသေးကိုမုံတာကိုယ်အသေးကိုမမြင်တာဝိညာဉ်ဖြစ်เสียသင်္ခါရအဝိညာဉ်ကြောင့်သင်္ခါရဖြစ်သွားပြီကိုယ်အသေးမှကိုယ်မသိတဲ့ပုဂ္ဂိုလ်ဟာမသိတဲ့အဝိညာဉ်အဝိညာဉ်ရှိနေတဲ့ပုဂ္ဂိုလ်ဟာသင်္ခါရအလုပ်တော့ဖြင့်ဓမ္မနည်းမှာဖြစ်တဲ့လုပ်တော့ပါပဲမလုပ်ပေဘူးလားအဲ့ဒါကြောင့်ခင်ဗျားတို့သိတာကနည်းနည်းဘုရားသိတာကအလုံးအလုံးဆရာဘုန်းကြီးသိတာကဘုရားနောက်လိုက်ပြီးအသင်သိဤသိတွေနဲ့တခါကျွဲတို့ကေတင်ယူဆောင်ပို့ပြီးဒီကလာနိဗ္ဗာန်ပို့နေတဲ့ဝိညာခင်ဗျားတို့ရွှေ့ရွှေ့ပြီးဒီကလာနေတာအဝိဇ္ဇာပစ္စယသင်္ခါရရွှေ့ရွှေ့နေတာပါပါလိမ့်ဝိဇ္ဇာပစ္စယမသိမှုအဝိဇ္ဇာဤဟူသောအကြောင်းကြောင့်သင်္ခါရငါတို့လုပ်ခြင်းတော်လုပ်မယ်ဆိုတဲ့သင်္ခါရတို့သည်ဥပိ္ပဇံဤဖြစ်ကုန်၏မသိတော့လေခန္ဓာကိုယ်ဖြစ်ကိုယ်တည်းကိုမသိတဲ့ခါကြတော့မသိတာဘာခေါ်ကြအဲ့ဒီကြတော့ငါตาရေးလောက်လိုက်ဥမသမီးရေးလောက်လိုက်ဥမဆက်တဲ့ကာယကံတွေဝစီကံတွေကမလားဘူးအဲ့ဒါဘာခေါ်ကြဒါပြမသိတာကိုယ်တည်းကိုမသိတာဘာခေါ်မလဲအဲตาရေးသမီးရေးလောက်တာကကိုယ်တည်းကိုမသိတာကตาရေးသမီးရေးကယူဆိုင်မိတာကဘွားပဲတော့သင်္ခါရပစ္စယအပေဝိညာဏကြွားပြီးကြွားပြီးဒကာကျွယ်တော့ခုနောက်ပိုင်းချိန်ပြီလို့တောတော်သေးတယ်မချိန်ပြီလို့ရှိရင်လည်းကိုယ်သေးတယ်ကိုယ်မကြည့်တော့ပါဘူးဆိုလို့ရှိရင်ဖြင့်အဝိဇ္ဇာပစ္စယဖြစ်ပြီအဝိဇ္ဇာပစ္စယဖြစ်တဲ့အခါကျတော့သားဖို့လုံးဝမသိဘူးလုံးဝကိုယ်တော်လည်းလုံးဝဆိုတဲ့ရောက်မှုဝဲမှုဆိုတဲ့ပြောမှုဆိုမှုဆိုတဲ့ဝစီကံရောက်မှုဝဲမှုဆိုတဲ့ကာယကံမလားဘူးလားဒါကိုယ်သေးကိုယ်မသိတော့ဘူးတဲ့သာသမီးသူမြညာတကားရိအလုတ်ကိုရဲ့ဆက်ဆက်လုံးမိပြီရှင်မပြန်ဝိဇ္ဇာပစ္စယသင်္ခါရပစ္စယအဲဝိညာဏကြတော့ဘုန်းကြီးကယ်လို့မရတော့ဘုန်းကြီးကယ်လို့ရတာဘုရားကယ်လို့ရတာအဝိဇ္ဇာမဖြစ်အောင်ဒီကစတာမှာရသဘောကျဒါဖြင့်ကိုယ်တည်းကိုမမြင်တာဝိဇ္ဇာပစ္စယသင်္ခါရကိုယ်တည်းကိုမမြင်တာဩဒါဖြင့်တရားသစ်တို့ပဲချိန်တရားဥလာဘူးတို့ချိန်တရားကျိုးတို့ချိန်ကြတာပေါ့ဗျာမှန်ပါပါဘယ်လိုချိန်ရမလို့မေးတော့ရွာထဲမှာမြို့ထဲမှာနေကြတယ်ပုဂ္ဂိုလ်များကိုယ်အသေးလေးခဏခဏဝေဒနာလေးတွေဖြစ်ပြက်စိတ်ကလေးတွေဖြစ်ပြက်ဖြစ်ပြီးပြက်ပြက်သွားတာအသေးပေါ့ဗျာမှန်ပါပါရုပ်ကလေးတွေဖြစ်ပြက်ကိုသူတို့ကြည့်မိရလားမကြည့်မိဘူးလားဆိုရင်ဘယ်နဲ့ပြောကြမလဲမကြည့်မိပါဘူးမကြည့်မိတဲ့အခါမကြည့်တာအဝိဇ္ဇာမကြည့်လို့သာရသမီးကျွဲနဲ့မဲနဲ့လုံနေတာကမကြည့်မိတာကမကြည့်ပါဘူး။ဒါရဲ့သမီးကိုယ်ရေးကျွဲနဲ့မဲနဲ့လုံနေတာကမကြည့်ပါဘူး။ဩော်ဒီပုဂ္ဂိုလ်ဒီကားလို့ဆိုလို့ရှိရင်သင်္ခါရပစ္စယဝိညာဏဆိုတော့အပေဝိညာဉ်လေးလာတဲ့ခါကျတော့မဲပဲလဲသွားမကြည့်ပါဘူး။မလဲပဲဘူးလား။အဲ့ဒါလေညာနဲ့ကြည့်တော့မှဩော်ဒါဖြင့်
ပြန်ကြည့်လိုက်ပါဥပဒနာဆိုတာကိုယ်သိကိုမြင်တာကိုယ်သိကိုမုံတာကိုယ်သိမှကိုမမြင်တာဒါဖြင့်ဒကာတစ်တူရေအပယ်သွားတဲ့ပုဂ္ဂိုလ်နိဗ္ဗာန်သွားတဲ့ပုဂ္ဂိုလ်အချိန်လို့ကိုရပါမရကိုယ်သိမှကိုမကြည့်ကြပဲဝိပဿနာမှမပါတော့ပဲဝိပဿနာမပါတော့ဝိပဿနာမဲ့မှရှေးကမလာရင်လောဘုတ်ပြာမဲ့ဆိုတဲ့သောတပတိမကဝိပဿနာမဲ့ရှေးသောအနန္တရပစ္စည်းရှိပါလောဘုတ်ပြာမဲ့အနန္တရပစ္စည်းပြစ္ဆုတ်ပံဆိုတဲ့အကျိုးတရားပေါ်မှာပေါ်ခွင့်ရသေးရဲ့လားမရပါဘူးအဲ့ဒါတန်တိတိကောမလုံမေလို့အာဃာလီကောမခံစားရလားတန်တိတိကောမလုံမေလို့အာဃာလီကောမခံစားရလားဆိုတော့ဒဂရမတို့ခုဆရာသမားလည်းကြုံတော့ခင်များတို့ကလည်းကဲတင်နေတာလည်းတကယ်ယုံကြဒီတဲကနေပြိတ္တကလာမှာတန်တိတိကောကို့အသေးကိုမြောင်မလုတော့ဘူးဆိုပြေငါတော့ခင်ဒီတဲ့ကိုချိုးနေမရှိဘူးဒီတဲ့လူကြီးရှုံးတော့မရှိပါဘူးအမှန်မှန်ပါပဲဘုရားဟိုင်းဒါဖြင့်ဒီဥစ္စာငွေလည်းမကုန်လူလည်းမပန်းဆိုတဲ့အလုပ်ဒါကြကျော်သေးကြလားသေးကြပါဘူးဘုံလူပါလားဗျာမဟုတ်ပါဘူးကိုယ်ကိုယ်ကိုကြည့်ရတာမရှိတာရေခိုင်းတာလားရှိတာဘုရားကရေခိုင်းတာရှိတာဒါပြန်ဘုရားကလည်းစဉ်းစားကြည့်ပါလားသဘေသင်္ခါရအနိစ္စယရာပညာပတ္တိဟဲ့ကိုယ်တည်းအနိစ္စတွေကိုယရာပင်ယရာရင်ခါနဲ့ပညာပညာနဲ့ပတ္တိရှုပေးပါကွာလို့မမှားချဘူးလားမှန်ပါဗျာကိုယ်တော်မှားတာတခြားတပည့်တော်နေခြင်းကတဖုန်ဖြစ်နေတယ်ဆိုတော့ယူလုံးလို့တော်လန်တာပဲမှန်ပါဗျာမစွန့်နိုင်ဘူးလားမှန်ပါဗျာဘယ်နှယောင်တော်လန်တာပါလဲယူလုံးပါဗျာဒါကြဗုဒ္ဓဇနောအုံမတကောဆိုတာပေါ်လားပေါ်ပါဗျာတခြားကျေယူခြင်းသေးလားတော်တော့ပါလေယူခဲ့တဲ့ဘဝရင်းနဲ့သူတစ်ပါးဆွေးရွေးခံခဲ့ရတာနည်းသလားနည်းပါဘူး။ဟာယူအိမ်မလာရင်းနဲ့ဆိုတဲ့ဘဝရင်းနည်းသလားနည်းပါဘူး။အဲတခါတည်းကိုသားသမီးတွေကတောင်မှအဲကိုကဖောက်ပြန်နေတဲ့အခါကိလေသာယူယူနေတာတော့မခေါ်နဲ့အမလာသေးတာဗျာသိဆိုးတဲ့အခါဗျာမလာကြဘူးလားသူတို့ပြောတာမှားသလားကိုကမခိုင်းရတော့လဲသေးတယ်တရားမမှိုင်းတာလွန်လို့မဆိုးနိုင်ဘူးလားမသိတဲ့လူကပြောတာတော့မှားနေသေးတယ်ဆိုတော့သိတဲ့လူကကိလေသာယူယူလို့ကိုယ်အသေးကိုမမြင်တာပဲဆိုတော့ညံ့မနေပါနဲ့တော့ဝန်ခါရင်ဝဲရှိတော့တယ်သဘောပါကြဒါဖြင့်ဒကာရမတန်ဋိဋ္ဌိကောဖြစ်မှာဘာဖြစ်မှာပါဗန္ဓိတိကောဆိုတဲ့ဒကာရမတို့ကိုယ်အသေးကိုမြင်တာဘာခေါ်ကြမလဲအဲ့ဒီဗန္ဓိတိကောလည်းလာပါရဲ့ဒကာရမတို့သိတဲ့တိုင်းနဲ့သနာဥပါဒံကံကြီးကဘယ်နဲ့နေကြဒါဘာဆိုကြမှာလဲဩအခါများလင့်သေးလားအခုအသေးမြင်တဲ့ဘုဗ္ဗကရမဲလည်းလာပါရောအခုနောက်ဘဝသေချောင်းဖြစ်တဲ့အပေသွားချောင်းဖြစ်တဲ့တရားတွေတကယ်တမ်းချုပ်မချုပ်ဘူးလားအဲ့ဓာရီကြည့်တော့မှာကိုသေးကိုမြင်တာပါခေါ်ကြမယ်ကိုသေးကိုမုံတာကိုသေးကိုမမြင်တာခိုင်းတာပြန်ဥပဒနာသမားတွေဖြစ်နေတော့ကိုအသေးတွေဆုံးသွားတော့ဒကာရမတို့မရဏံပိဒုက္ခသစ္စာရှိသေးဟုတ်လားအမတံပိနိရောဓသစ္စာဖြစ်သွားအမတံပိမတရားဌာနသည်လေနိရောဓသစ္စာနိရောဓသစ္စာမြည်ဆိုတော့မရဏပိဒုက္ခသစ္စာကိုဒါဖြင့်အမတံပိဒုက္ခသစ္စာသွားရတယ်မှန်ပါဗျာသဘောကျဒါဖြင့်ဒကာရမတို့မတရားကိုမြင်တဲ့ဥစ္စာကမက်ညာမှန်ပါဗျာမက်ကသစ္စာပေါ့မှန်ပါဗျာမတရားမြင်တာမှန်ပါဗျာအဲဒီလိုနှလုံးနဲ့မှတ်လိုက်ပါအသေးမြင်တာဥပါဒနာမသေးမြင်တာမက်ကသစ္စာအသေးမြင်တာမသေးတာမြင်ရတာသေတာမမြင်တာကဝိဇ္ဇာပြည့်စရာသင်္ခါရဒကာပြည့်တာသေချာမှတ်ရတယ်ကိုယ်အသေးကိုမြင်တာကမသေးတာမြင်တာကမဂ္ဂတစ္စာမဂ္ဂတစ္စာကနိဗ္ဗာန်ကအောင်ပြုတာကိုမသေးရတာအောင်ပြုတယ်မသေးရမြင်တာကကိုယ်အသေးကိုမမြင်တာကအဲတော့ငါဒီဒီသုံးစားတဲ့ကဘယ်ပုဂ္ဂိုလ်တုံးလို့ကိုယ့်ကိုယ်ကိုမေးပါမှန်ပါဗျာမေးတယ်မဟုတ်လားဗျာမှန်ပါဗျာကိုယ်သေးကိုမြင်တာကမှန်ပါဗျာအဲဒီလိုဆိုရင်တကယ်သိခင်ဗျားဒီပြုံးပြီပုဂ္ဂိုလ်ပဲမှန်ပါဗျာတော့ကြ
ကိုယ်ဒီကိုမြင်တော့ဝိပဿနာဖြစ်နေဝိပဿနာနဲ့သိသွားတော့တေဂာနိမှာပဲသောတာပန်တရားကအနာဂံဖြစ်နိုင်တယ်လို့ဖက်ကမနာဟောပြီသဘောကျကဲဒါဖြင့်ကိုယ်ဒီကိုမမြင်တာကဘာလဲဩသံသယခရီးတယ်ဒုက္ခတွေကလားဒုက္ခတွေပေါ်ပြန်ပါမဆွနိုင်ဘူးလားဒုက္ခသစ္စာခန္ဓာကိုယ်ကြီးနဲ့နေပြီးနောက်ဒုက္ခသစ္စာခန္ဓာကိုယ်ကြီးထမ်းရပါမယ်ပိုးရပါမယ်သိရပါမယ်ရှင်ကိုလွဲပါဒါကြောင့်ဒုက္ခတွေကလားဒုက္ခကွာခြင်းညာလို့ရှင်းမြဲကိုယ်ဒီကိုမြင်တာဝိဇ္ဇာပစ္စယသင်္ခါရရှင်းမလားကိုယ်ဒီကိုမမြင်တာဒါဖြင့်ကိုယ်အသေးတွေကိုကိုယ်ဒီကားလို့ဆိုရင်မရှိတော့ဘူးလို့သိတာကိုယ်အသေးဆုံးတာကိုမြင်တာကတော့မက်ကသိတာတခါကျရှင်းမလားရှင်းပါဘူးအဲ့ဒီလိုသိကြလို့ရှင်းပြုံးတယ်ဆိုတာမသိကြဘူးလားသိပါဘူးဟုတ်ပြီဒါပြန်ဒီဝိပဿနာလုံးဝကြံပြန်တော့လဲမနေ့ကဟောတာတဲ့တရားရှိတခါဓမ္မရူပဝိပဿနာမလုပ်ခင်ဒိဋ္ဌိအရင်ခွာရမယ်မဟုတ်လားဗျာဟုတ်ပါဘူးဝိပဿနာမလုပ်ခင်ဒိဋ္ဌိရင်ခွာရမယ်လို့ဟောထားတော့ဒိဋ္ဌိခွာခြင်းတော့ခန္ဓာတွေကဒကာရမတို့ရုပ်တင်နာနေလေသိပြီးသားထားတော့ခန္ဓာတွေကခဏခဏပေါက်ပြန်ပြည့်စည်တာလေးတွေသိလို့ရှိရင်ဖြင့်ဒိဋ္ဌိကနေနိုင်သေးရဲ့လားနေနိုင်ပါဘူးဗျာငါရှိသေးရဲ့ရှိပါဘူးငါ့ဥစ္စာရောရှိပါဘူးခဏခဏပြည့်ပြည့်တာမြင်နေတော့ငါလည်းမဟုတ်ဘူးမဟုတ်ပါဘူး။ဟောကြတော့ဟုတ်ပါဘူး။အဲဒါကသီဝနာပရိညာနဲ့ခွာချလိုက်တာ။မှန်ပါဘူး။ခွာများမှုနဲ့ခွာချလိုက်တော့ဒိဋ္ဌိခွာ။မှန်ပါဘူး။ခဲဒိဋ္ဌိခွာပြီးဒီကလာနေတော့ဒီထဲမှာဖြစ်တာပြတ်တာလေးမြင်လိုက်တော့ဖြစ်တာမြင်လို့ရှိရင်ဒကာဓမ္မတို့သေသေးချာချာမှာဖြစ်တာမြင်ရင်အုပ်စေတာဒိဋ္ဌိမရှိဘူး။မှန်ပါဘူး။ပြတ်တာမြင်ရင်ဒီနှလုံးသေးချာမှားရတဲ့ကိစ္စတွေဖြစ်တာမြင်ဥစ္စာတွေလည်းပဲရှင်းမှာဖြစ်ခဏခဏဖြစ်နေတာမြင်တဲ့ကပြတ်တယ်ဆိုတော့အယူဝါယူလို့ရတယ်အဲ့ဒါဖြစ်တာမြင်ပါရှင်ပါလေပြတ်တာမြင်ဩဒါကြောင့်တို့ဆရာဘုန်းကြီးကဖြစ်ပြက်ရှုဟာဖြစ်ပြက်ရှုဟာဆိုတာဒိဋ္ဌိမြင်ထုတ်နေတာကိုသဘောကျဘာနဲ့တော့အေးဒါကြောင့်ရတာလေးလည်းရတာလေးကဖြစ်ပေါ်လာတာရတာလေးပြောက်သွားတော့ရတာလေးပြောက်သွားတာပြက်တာပဲဒါဖြင့်ရတာလေးဖြစ်တာမြင်လို့ရှိရင်ဘာရှင်းသလုံးရတာလေးပြောက်သွားတာမြန်နဲ့မြန်လိုက်ပြန်တော့ခိုင်မြဲတာရှိသေးရဲ့မခိုင်မြဲလို့ပြောက်သွားတာပေါ့အဲ့ဒီတော့ဒကာဓမ္မတို့ဖြစ်တာကိုလည်းမြင်ပြက်တာကိုလည်းမြင်ဒိဋ္ဌိကစင်နေပြက်တာပြက်တာမြင်တော့ဘာရှင်းသွားလဲအဲဒိဋ္ဌိရှင်သွားတော့မှခမည်းတော်ရှေ့ကိုဖြစ်ပြဖြစ်ပြဆိုတာဒိဋ္ဌိရှင်မိသားပဲအထုတ်နေတဲ့ခါကျတော့ဖြစ်ပြမောင်းလေးဖြစ်ပြဆုံးတဲ့နိဗ္ဗာန်ပေါ်ရဘာကြောင့်လဲရှင်းနေတာရှင်းပြီးမှလောက်တာကိုဗျာရှင်းနေတာမရှင်းမနဲ့လို့ရပါအဲဒါကြောင့်ဖြစ်တာမြင်ရင်ပြက်တာမြင်သဘောကျကောင်းပြီဒါဖြင့်ဖြစ်ပြက်နှစ်ခုစလုံးကိုမြင်လို့ရှိရင်လည်းအန္တဂ ਾਇ ကဒိဋ္ဌိတို့အမရဝိခေပဒိဋ္ဌိတို့အကုန်ရှင်းပြီ60ပါးသောဒိဋ္ဌိရှင်တယ်လို့မှတ်လိုက်တယ်ဒါဖြင့်ဒိဋ္ဌိရှင်ပြီးမှဘုန်းကြီးတရားဓမ္မတွေကြိုးကြိုးစားစားလုပ်လိုက်လို့ရှင်းဖြင့်ပထမမဲ့ဟာဒိဋ္ဌိတတ်တဲ့မဲ့ဖြစ်လေသောကြောင့်သောတာပတိမဲ့ဧကံရနိုင်တယ်သဘောပါကြအဲ့ဒါကြောင့်ဖြစ်ပြက်မှတပါးရှုတို့မှဒိဋ္ဌိဖြစ်ပြက်မြင်တဲ့ညာမှတပါးဒိဋ္ဌိတတ်ပေးတဲ့ညာမရှိဘူးဆိုတာဥစ္စာကသေချာမှတ်ပါဘာ။ဒါကြောင့်မမြင်သေးတဲ့ပုဂ္ဂိုလ်များကအင်းဒါတော့ရှုမှာပဲ။မရှုလို့ရှိရင်တို့တို့ဘုရားဘာသာဆိုညာဆိုလဲဒိဋ္ဌိရှိတယ်။ဖြစ်ပြမမြင်။အင်းသက္ကရာဒိဋ္ဌိလည်းရှိတာပဲ။ဥစ္စေရာဒိဋ္ဌိလည်းရှိတာပဲ။ငါဆိုတဲ့သက္ကရာဒိဋ္ဌိကိုရှိပါဘူး။အင်းဘာမှမမြင်ရလို့ပါဖြစ်ပြမမြင်ပါဘူး။ဒါဖြင့်ဖြစ်ပြမမြင်တာဒီသိပ်ကြောက်เสียကောင်းလဲလောက်ပါလား။မှန်ပါဗျာ။ဒကာဓမ္မတို့ဘယ်ဥစ္စာကြောက်เสียကောင်းဆုံး။ဖြစ်ပြမမြင်ပါဘူး။ပေါ်ချ။ပေါ်ပါဗျာ။ gain ဒါမမြင်တော့ဒီနေ့အစီရကသဘပြန်ဆက်ကြည့်တာပေါ့ဒကာဓမ္မတို့။ရှင်ကြီးကောဓမ္မဘုရားသခင်ကိုရမေကြီးရဲ့ဆွမ်းခံလာတဲ့ခါကျတော့ရှင်ဖြင့်စေရကကသဘကမေးလိုက်ရှင်ကောဓမာဒုက္ခမိမိပြုတာလားလို့မမေးဘူးပရိစ္ဆေသမုပ္ပါဒ်တစ်ခုလုံးကဒုက္ခသစ္စာမဟုတ်လားအေးပါဘေတ္တသကေဝလသဒုက္ခခန္ဓာသဆိုတော့ဒုက္ခတွေပေါ့ဗျာအဲ့ဒါကြီး तू ကမသိတော့ရှင်ကောဓမာဒုက္ခမိမိပြုတာလားလို့မေးတော့ဘုရားဘယ်နဲ့ဖြေဒ
ုက္ခပဲမိမိပြုတာဟုတ်မလဲတရားဓမ္မကသူ့အကြောင်းကြောင့်သူ့အကျိုးဖြစ်တာမှန်ပါဘူး။အင်းဖတ်ကဒုက္ခသစ္စာချုပ်တိုင်းဝေဒနာဒုက္ခသစ္စာပေါ်တာဝေဒနာဒုက္ခသစ္စာချုပ်သွားတော့တဏှာဒုက္ခသစ္စာတဏှာဒုက္ခသစ္စာချုပ်သွားတော့နဲ့တော့ပရိစ္ဆေသမုပ္ပါအကြောင်းကအကျိုးဖြစ်စေတာဆိုတာမသေးကြဘူး။အကြောင်းချုပ်လို့ရှိရင်လေအင်းဒုက္ခကြောင့်ချုပ်ရင်ဒုက္ခကြောင့်ချုပ်တာပဲဒုက္ခကြောင့်ဖြစ်ရင်ဒုက္ခကြောင့်ဖြစ်တာပဲတခါသိရရိပ်မိဗလားအဲ့တော့ပရိစ္ဆေသမုပ္ပါတစ်ခုလုံးဆိုတော့ခန္ဓာတစ်ခုလုံးမှာအင်းဒုက္ခကြောင့်နဲ့ဒုက္ခကြောင့်ပဲရှိတယ်ခန္ဓာကိုယ်တစ်ခုလုံးမှာအဲ့ဒါပြန်ခန္ဓာကိုယ်ပါသစ္စာဖွင့်အဲ့ဖြစ်တာလည်းဒုက္ခပြက်တာလည်းဒုက္ခဒါနှစ်ခုသာရှိအဲ့ခန္ဓာကိုယ်တစ်ခုလုံးမှာဘုရားသခင်ကိုရမကြီးရယ်သံခိတ်တိနာပြင်စုပါရလက်ခန္ဓာပြီးဒုက္ခသစ္စာกว่าမင်းတို့ခန္ဓာကိုယ်ကမှအကြောင်းနဲ့အကျိုးသာရှိတယ်အကြောင်းကလည်းဖြစ်တာပဲဒါဖြစ်ဒုက္ခမှန်လားအကျိုးကလည်းပြက်တာပဲပြက်ဒုက္ခမှန်လားဆိုတော့ခန္ဓာကိုယ်တစ်ခုလုံးဘာသစ္စာရှိအဲ့တော့ဒုက္ခဘယ်လိုလုပ်တာတုံးလို့မဲတဲ့အခါကျတော့အကြောင်းကလုပ်တာမိမိကလုပ်တာဟုတ်ပါလားမှန်ပါဘူးအေးအဲ့ဒီလိုအစေရကတ္တဘကမသိတော့ပရိစ္ဆေသမုပ္ပါအကြောင်းကျိုးမသိတော့ဒုက္ခမိမိလုပ်တာလားမိမိပြုလုပ်တာလားမဲတော့ဘုရားကဘယ်နဲ့ဖြေမှန်ပါဘူးကဲဒီကဓမ္မတွေကဖြေတော့ဘယ်နဲ့ဖြေပါအကြောင်းလုပ်တာကြောင့်ကျိုးဒုက္ခဖြစ်တာဗျာသဘောကျဒီဆက်ပြီးမေးပြန်တာဒုက္ခသူတစ်ပါးလောက်တာလားလို့မေးပြန်တော့ဖះရဘယ်နဲ့ဖြေပါခင်ဗျားတို့ကဘယ်နဲ့ဖြေပါ့မလဲအဲအကြောင်းဒုက္ခရှိလို့အကျိုးဒုက္ခပေါ်တာပဲသူတစ်ပါးမလုပ်ပါဘူးသဘောကျပရိစ္ဆေသမုပ္ပါအတိုင်းဖြစ်တာပေါ့ဒါနဲ့သူမကျင်းတတ်တယ်လို့မေးပြန်တဲ့အခါဒုက္ခမိမိသူတစ်ပါးနှစ်ဦးသားလောက်တာလားလို့သတ္တရာတက္ကရိဟိနဲ့မေးပြန်တယ်နိဗ္ဗာန်ဘကသတ္တရာဒိဋ္ဌိနဲ့မေးတယ်။နိဗ္ဗာန်ဘကဥစ္စေရာဒိဋ္ဌိနဲ့မေးတယ်။အဲနောက်သုံးနာမတိကလို့ဆိုရင်ဖြင့်မိမိသူတစ်ပါးနှုတ်သားလောက်တာလားဆိုတာသတ္တရာဥစ္စေရာရောမေး။မေးဘူးလား။အဲဒုက္ခမိမိသူတစ်ပါးနှုတ်သားလောက်တာလားဆိုတော့ဒီဒီဃာရမတွေကဘယ်နဲ့ဖြေကြမှာ။အဲဘယ်လိုဖြစ်တာပါလိမ့်နိုင်။အကြောင်းဖြစ်လို့အကျိုးဖြစ်။အကြောင်းရှုလို့အဲခန္ဓာကိုယ်ထဲမှာအကြောင်းအကျိုးသာရှိတယ်ဆိုတာသိကြဘူးလားဒါနဲ့သေရကသဘကမကျေနပ်တော့ဒုက္ခအလိုလိုဖြစ်တာလားလို့မေးလိုက်တော့ဘုရားဘယ်နဲ့ဖြေအဲခင်ဗျားတို့ကဘယ်နဲ့ဖြေပါ့အကြောင်းဖြစ်လို့အကြောင်းရှုလို့ကဲအလိုလိုဘာဟုတ်ကြလားအဲ့ဒီလိုသိတို့တို့သိထားတာကပိုင်ဒိဋ္ဌိပြုတ်ပြီးသိထားတာအသေးကကတ္တဘကဒုက္ခလိုလိုဖြစ်တာလားလို့မေးလိုက်သူအဟိတုကဒိဋ္ဌိနဲ့မေးလိုက်ခဲတာနဲ့ပဲရှေ့ဆက်သွားပါအောင်နဲ့ရှင်ကြီးကောဓမမဟုတ်ဘူးကြီးဖြစ်နေတာ၄ချက်ရှိပြီဒါတူတူပဲပြောသွားတယ်နော်အရင်300ဟောပြီးသားဖြစ်နေလို့ဒါနဲ့ဒုက္ခဒီကားလို့ရှင်ရှင်ကြီးကောဓမမရှိဘူးလားလို့မေးတော့ခရဘယ်နဲ့ဖြစ်เออตุ๊กะนี่ขันธ์กูเพียบๆทุกข์ทิศาแล้วตูติเหรอล่ะไม่ติหรอกทุกข์ไม่ชีวูล่ะแล้วเมยไล่เจ้าพะยะก็เนี่ยพี่ครับเค้าเนี่ยก็ก็เป็นเนี่ยสู้จ้ะบาขันธ์กูได้ปอล่ะล่ะบาทิศาเออเค้าเนี่ยก็ชี้ได้ติနေเลยสู้แล้วกูก็อายทุกข์ทิศาก็เลยลดตัวชี้ก่อนมา6เช่นเหมี่ยวเมยบ่าวมั้ยเนี่ยทุกข์ชินชี้ก่อนมาไม่ติฮู้ล่ะสู้แล้วพะยะก็เนี่ยพี่ဟုတ်ခင်ဗျားတို့လည်းခန္ဓာကိုယ်နဲ့ဘာပေါ်လာတာပဲနဲ့ဆိုကြဒုက္ခသစ္စာမှတပါပေါ်လာတဲ့ဒုက္ခသစ္စာပြက်တာလည်းဒုက္ခသစ္စာဒါမှတပါသိရရှိသေးရဲ့အဲခင်ဗျားတို့ကဒိဋ္ဌိကွာတော့တခါကျွဲတယ်6ချက်စလုံးဘုရားနဲ့အညီမြခင်ဗျားတို့မှဆရာဘုန်းကြီးပြလို့သိရသိရတဲ့ခါကျတော့ဒေရကသဘကတပည့်တော်မေးလာတာ6ချက်ရှိပြီတဲ့ဒုက္ခမိမိပြုတာလားဆိုတော့မိမိပြုရင်မိမိခံဆိုတဲ့သတ္တရာတွေပါတယ်ဒုက္ခသူတစ်ပါးပြုတာလားဆိုတော့ပြုတဲ့လူကတရားခံတဲ့လူကတရားဖြစ်တယ်ဒီကြတော့ဥစ္စေရာတွေဖြစ်နော်အဲ့တော့ဘုရားသခင်ကိုရမေကြီးကသေရကတပါဒုက္ခမိမိပြုတာလည်းမဟုတ်ဘူးသူတစ်ပါးပြုတာလည်းမဟုတ်ဘူးမိမိသူတစ်ပါးနှုတ်ဦးသားပြုတာလည်းမဟုတ်ဘူးกว่าအလိုလိုဖြစ်တာလည်းမဟုတ်ဘူးกว่าပဋိစ္စသမုပ္ပါကြောင့်ဖြစ်တာမှန်ပါဗျာဆိုတော့မရှင်းသေးဘူးမှန်ပါဗျာဘယ်လိုဖြစ်တာပါလဲအကြောင်းရှိလို့မှန်ပါဗျာအကြောင်းဖြစ်ရနော်အကျိုးဖြစ်ရအကြောင်းရှုလို့မှန်ပါဗျာအဲဒီကတော့မလေးခင်ဗျားတို့ခန္ဓာကိုယ်ကြီးထဲမှာယောက်ျားလေးလားမိန်းမလေးလားလို့မေးလိုက်လို့ရှင်အကြောင်းနဲ့အကျိုးပါပဲခင်ဗျာမှန်ပါဗျာတပည့်ကြအကြောင်းနဲ့အကျိုးမှတပည့်ပါရှိသေးဘူးမှန်ပါဗျာ
ကြောင်းဖြစ်လို့အကျိုးဖြစ်နေကြတာပဲအကြောင်းချုပ်လို့အကျိုးချုပ်နေကြတာပဲဒါတွေကခဏခဏလဲပြီးခဏခဏဖောက်ပြန်ပြည့်စည်ပြီးပြက်လိုက်အစားထိုးလိုက်ပြက်လိုက်အစားထိုးလိုက်ဒီလိုမှမနေဘူးလားအေးအဲ့ဒီပြက်လိုက်အစားထိုးလိုက်ဆိုတာပြက်တာလဲဒုက္ခသစ္စာဒါကြောင့်ခွန်ကြီးကခဏခဏဟောတယ်ပြက်တာကဒုက္ခသစ္စာအစားထိုးတာကဒုက္ခရောက်မှာပြက်တာကဒုက္ခရောက်မှာအစားထိုးတာကဒုက္ခရောက်မှာအဲအစားထိုးတာလေးပြက်သွားပြန်တော့သူဘယ်နဲ့နာမည်ပေးကြမလဲဒုက္ခသစ္စာနောက်အစားထိုးတာကဒုက္ခရောက်မှာအဲဒီဒုက္ခရောက်မှာလေးပြက်သွားတာသူဘယ်နဲ့ဆွဲရတယ်ဒုက္ခရောက်မှာနောက်တခါအစားထိုးပြန်တာဘယ်နဲ့ဆွဲရဒုက္ခရောက်မှာဩတရားဓမ္မတို့ခန္ဓာကိုယ်ထဲမှာဖြင့်ဒုက္ခကြားမညက်ပါလားမှန်ပါပါဒုက္ခသစ္စာနဲ့ဒုက္ခရောက်မှာသာဆက်နေတယ်မှန်ပါပါဘာတွေများဆက်နေကြလဲမှန်ပါပါဒါဖြင့်တသံတရားလုံးတပည့်ရတို့ဗျာဘယ်လိုများနေခဲ့ရပါလိမ့်မလို့လို့ဆိုတော့ရှေ့ကပြက်နောက်ကစားထိုးဆိုတော့ပြက်တာဒုက္ခသစ္စာစားထိုးတာဒုက္ခရောက်မှာမှန်ပါပါမှားတာဆိုရတော့ကြာသူစာဖြစ်မှာဒုက္ခသစ္စာပဲပြန်ဖြစ်မယ်ဆိုတော့တပည့်တော်နောက်တုန်းကနတ်များဖြစ်ခဲ့လားတရားများဖြစ်ခဲ့လားဆေရှင်တွေမာနာများဖြစ်ခဲ့သလားအဲ့ဒါတော့မသေးကြဘူးဟိဒုက္ခသစ္စာနဲ့ဒုက္ခရောက်မှလည်းနေတာတော့သေးကြတယ်ဘယ်လိုမှတ်ကြမယ်ပြက်သွားတာကအစာထိုးတာကပြက်သွားတာကအစာထိုးတာကဩတသံတရားလုံးတပည့်တို့ဘယ်လိုများနေခဲ့ရပါလဲမနှုံးဆိုလို့ရှိရင်ပြက်ဒုက္ခနဲ့ပြက်ဒုက္ခနဲ့ပဲချိန်ကုန်ခဲ့ရပါတယ်ဖေယျသဘောကျဒီဟာတွေများရပ်သွားမယ်ပြက်ဒုက္ခလည်းမလာတော့ဘူးဖေယျအဲပြက်ဒုက္ခလည်းမလာတော့ဘူးဖေယျဆိုဒီပုဂ္ဂိုလ်ဒုက္ခချုပ်သွားပြီဘယ်နဲ့ဆိုကြလဲပြက်ဒုက္ခလည်းညာနဲ့ရှုလို့မမြင်တော့ပါဘူးပြက်ဒုက္ခလည်းညာနဲ့မှမပေါ်လာတော့ပါဘူးဆိုတော့ဒီယောဂီပုဂ္ဂိုလ်ကဘယ်လိုဆိုပါမလဲအဲဒီရောက်အထုမနိဗ္ဗာန်လို့ဆိုတာသဘောကျဒါပြန်နိဗ္ဗာန်ရောက်ခြင်းဖြစ်ဒုက္ခပြည့်ဒုက္ခပဲပြိုင်ပြိုင်ရှုပါနိဗ္ဗာန်ရောက်ခြင်းဖြစ်ဒုက္ခပြည့်ဒုက္ခပြိုင်ပြိုင်ရှုလိုက်လို့ရှင်းဖြင့်ဒီဒုက္ခကြီးကိုရှုစွာမြင်ပါလိမ့်မယ်ယထာဘုဒ္ဓဉာဏ်နဲ့မြင်ပြီးဒီရပါဒီဒုက္ခကြီးတခါတည်းတည်းရှုပါများမုန်းလားမုန်းတဲ့ပြည်ဒီဒုက္ခကြီးကဆုံးခန်းတိုင်ရင်ကြိုက်ပြူလိုက်ကြဆုံးကန်းတိုင်သွားအောင်ကြိုက်တဲ့ခါကျတော့ခမရတို့သန္တာတဏမရှိလို့ဆုံးကန်းတိုင်ကြိုက်တာပေါ့ညာနဲ့ကြိုက်တာကိုဗျအဲ့ဒီတော့ဖြတ်ကလေးဆိုမယ်ဖြစ်ဒုက္ခပြည့်ဒုက္ခလာပါဦးမလားဒါရင်ဖြစ်ဒုက္ခပြည့်ဒုက္ခဆုံးတာပါသစ္စာအဲဆုံးတာမြင်တာကအဲဆုံးရင်လို့ဆုံးရတာလားခင်တွဲတဲ့တဏသေးလို့လားအဲဒါဖြင့်တဏသေးတယ်ဒီဒေဂာရမဖြစ်ဒုက္ခပြည့်ဒုက္ခဆုံးမြင်တဲ့ညာလာရင်သမှုရိယသစ္စာလည်းချုပ်တာဒါဖြင့်ဖြစ်ဒုက္ခပြည့်ဒုက္ခချုပ်တာသည်ရှိတုံးကဒုက္ခသစ္စာဖြစ်ဒုက္ခပြည့်ဒုက္ခရှိတုံးကချုပ်သွားတော့အဲမြင်လာကအဲချုပ်ခြင်းလို့ချုပ်ရတာလားနောက်ကဒိဋ္ဌိတနာသေးလို့လားအဲဒိဋ္ဌိတနာသေးတာကသမှုရိယသေးတာလို့မှတ်လိုက်တာရှင်းရဒါဖြင့်ဒကာရမတို့ဘုရားသခင်ကိုရမကြီးအစေရကတ္တဝမင်းဒိဋ္ဌိပြုတ်ခြင်းလို့ရှင်ပြိဿသမုပ္ပါယဖြစ်ဒုက္ခပြေဒုက္ခမြင်အောင်ကြည့်กว่าဆရာအစေရကတ္တဝကကြည့်လိုက်ပါနဲ့ကြည့်လိုက်တော့ဖြစ်ဒုက္ခပြေဒုက္ခတွေမြင်တာပေါ့လေမြင်တော့သူ့စိတ်ထဲမှာအဆုံးတော့မရောက်သေးတော့အရှင်ဘုရားသာသနာပေါ်ဝင်မရကြည့်ဖြစ်အဲဒိဋ္ဌိတွေကသာသနာပေါ်ဝင်လို့ရှင်လေးလလောက်กว่าဝိုးဆောင်ပါလေဦးမယ်ဆက်ရှိရင်ပြောလိုက်နောက်ဘုရားသခင်ကိုယ်တော်မကြီးကဝမ်းမဆောင်နိုင်ပါဘူးကွာအစိရကတ္တဝရေချိုးပြီးညာနာတို့ရမ်းခံပေးလိုက်ဆိုတော့မှသူပြိဋ္ဌာသမုပ္ပါကြီးကိုဖြစ်တာလည်းကြီးပြက်တာလည်းကြီးဖြစ်တာလည်းကြီးပြက်တာလည်းကြီးခန္ဓာပြိဋ္ဌာသမုပ္ပါကြီးကြီးရင်ကြီးရင်နဲ့လုံလဝရိယမလျှော်ပဲနဲ့တခါသေးလျှောက်ကြည့်သွားလိုက်တော့နောက်ရမ်းနာဖြစ်တာဖြစ်ဒုက္ခပြက်ဒုက္ခဆုံးသွားတာဒါကြောင့်ဖြစ်ဒုက္ခပြက်ဒုက္ခမြင်ရင်ပါညာခေါ်ကြမယ်ယထာဘုဒ္ဓညာဖြစ်ဒုက္ခပြဒုက္ခမုံလိုက်ရင်အင်းဖြစ်ဒုက္ခပြဒုက္ခတွေအဆုံးမြင်အဲ့ဒီမညာ၄ခြင်းညာသွားတာနဲ့ဒိဋ္ဌိပြုတ်တာနဲ့ဝိပဿနာရှုလိုက်တာအစေရကတ္တဗမှာယန္တာတွေအများထဲမှာတူတူသောယန္တာဖြစ်သွားတယ်ဆိုတာဒီဝိထုမှာသိချလာတာရှင်းကြဒါဖြင့်တရားဓမ္မတွေဖြစ်ပြမြင်အောင်ကြည်နိနာမကလုံးနာမကသုံးအောင်ကြည့်ရင်တခါဆုံးရင်တော်တာပါ
နောက်နှခါဆုံးသွဲအဲနောက်သုံးခါဆုံးသွဲအဲနောက်လေးခါဆုံးသွဲအေးအဲ့ဒီလိုဆုံးအောင်ကြီးလိုက်နေလို့ရှင်မြတ်အစရှိလို့အဆုံးရှိပါတယ်ဆိုတာသေချာမှတ်လို့ရှင်အစမတွေ့ရင်အဆုံးတခါသက်ဒါဖြင့်ခန္ဓာဖြစ်ပြက်မှာမသိလို့ရှင်ခန္ဓာဖြစ်ပြက်အဆုံးပြည့်တဲ့နိဗ္ဗာန်ဘယ်လိုရောက်ရှင်မြတ်ဒါဖြင့်အဆုံးကြအောင်လိုက်လဲလိုက်ကြပါလိုက်နိုင်ပါစေဆုတောင်းနေလို့မဖြစ်ဘူးလိုက်မှဆုံးမှဆိုတာသဘောကျကဲယနေ့သီးသင်းတော်ကြပြီ